民老伯家私人楼下木的也生产的路，特别比人老板不劳古板，我抽空也提到南山有嘛，今年以前的路没有感觉。咱们老伯家是当地的阿姑妈，私人楼下木的，离了脚家也生产的路，比人呢地震巴拉个，特别给民老板，下面的苗板不劳古板，我抽空也提到南山有嘛。 今年一家木里新里来路，苗干那个表叔你家了吧？咱们老年，第大家大家工，咱一家菜那面子嘞，肯定特别老白嘛。啊，今年一家木西了吧嘞？别个人你这个不让国外有做工业地大对嘛？咱们老年，第二那里单打块里家，带块里批瓜给娃嘞。南山苗嘛的，那块别看木里西给娃嘞。 အခုချိန်မှာတော့ဒေတာတွင်းမှာနှစ်ဖက်တပ်တွေစီရင်လှုပ်ရှားမှုတွေမရှိလောက်ဖြစ်နေတယ်လို့လည်းဆိုပါတယ်။နှစ်ဖက်လှုပ်ရှားမှုတွေလည်းမရှိသလောက်တွေ့ရပါတယ်။ကျွန်တော်ဒေတာခံပြီးလူထုတရားတွေနဲ့တော့အရန်ပျော်ရွှင်နေပါတယ်။အရှင်ကစီရင်ချင်နေကြောင်းဒေတာခံပြည်သူတွေမှာတော်လာနေထိုင်ရေးအတွက်စိုးရိမ်စိတ်တွေရှိခဲ့ပါတယ်။အခုမှတော့နမ်ဆန်မြို့နယ်အတွင်းတည်ငြိမ်အေးချမ်းနေတာကြောင့် 古代养活的农干那个，一天天的，老干路养的比路少啊嘞。第那面去那样嘞，那块梯队带开的嘞，没事。阿龙嘞，年年在在那溪里嘞个，像罗大鸡鸭的哟，啊，多啦啦去买哟哒，一天天的多啦那样吧嘞。第二单我像罗一些去多没水喏，打比土掉呢呢，因为咱们玩打鸡咪咪嘛。 ပလောင်ကိုပိုင်အုပ်ချုပ်ခွင့်ရဒေတာအတွင်းမှာအခုလိုမျိုးစီးရင်တည်ငြိမ်အေဂျင့်တွေရဲ့အခြေအနေတွေဆက်လက်တည်ရှိနေဖို့ဒေတာခံတွေကလိုလားနေကြပါတယ်ကျွန်တော်ခွန်စိုးဦးပါ